민라바오네비송자바시 고세네피아 잼마 찬다자바시 저로 비시리레가 니비로 아쿠디 24바도 아장디야리레가 니 저로 비시리를 쾌라이 비시 에묘 에사디 드마메이스위미야 리묘베 시바레 난비시예 요비시예 นันยุบปิสสีเยปัญญานันยุบปิสสีเยหลุ4မျိုးပဲရှိတယ်အဲ့ဒါကိုအခုကျမတို့ကောက်ရှာကြရအောင်အခုဓမ္မမိတ်ဆွေတို့ရဲ့ဟဲ့လားမဆုဆောက်အဲထဲမှာဒါကပါပြီးသားအဲ့ဒီထဲကနေအခုကျမနဲ့အတူတူရှာကြည့်အောင်เนาะအခုဟေတုပစ္စည်းဆိုရင်ဘယ်ထဲပါမလဲနံပစ္စည်းထဲပါဒါဆိုဟေတုဒီနံပစ္စည်းအဲဟုတ်ပြီเนาะဟေတုဒီနံပစ္စည်းဆိုတော့ ကိုကျမအဒီမှာအတိုးဝဲရေးတော့မယ်ဟေလို့ရေးမယ်ဟေတုပြီးတော့အာရမဏပစ္စည်းဒီဘယ်ထဲပါမလဲပြဉ္ညာနံယုတ်ဖြစ်တဲ့အတွဲကြောင့်ကျမအဒီမှာရေးတော့ဟုတ်ပြီနော်ဟေတုပစ္စည်းအာရမဏပစ္စည်းပြီးအဓိပတိပစ္စည်းဒီဘယ်ထဲပါမလဲအဓိပတိဒီနံယုတ်ပစ္စည်းတဲ့ပါတဲ့အတွဲကျမအဓိပတိကိုအလိုရေးမယ်မြင်အောင်ကြည့်နော်ဒါကိုဘယ်လောက်မှတ်မိလဲဆိုတာပြန်ကြည့်မယ် เอตุปิสสีอารัมมณปิสสีอธิปติปิสสีปิอนันตระปิสสีที่เบแท้ป่ะมะเลนันเด้ป่ะมะဖြစ်တဲ့အတွဲကြောင့်ဒီမှာရေးလိုက်တခါသမဏန္တရကောနန္เด้ပဲပါမယ်အနန္တရသမဏန္တရပြီးရင်တဟဇာတကဘယ်แท้ป่ะมะเลနံယုတ်แท้ပါတဲ့အတွဲကြောင့်ဒီမှာရေးလိုက်ဟုတ်ပြီเนาะတဟဇာတပြီးရင်အညမညာကော အနံယုတ်သေးပဲပါတယ်အတွက်ဒီမှာကျမရေးလိုက်ဟုတ်လားသာဇာတအညမညာနေတရာကောဟောနံယုတ်သေးပဲပါတော့ကျမဒီမှာပဲရေးမယ်နေတရာဟုတ်ပြီနော်ဥပနေတရာကြတော့ပညာနံယုတ်ဖြစ်သွားတယ်ဟုတ်ပြီနော်ပညာနံယုတ်ဥပနေတရာပြီးပုရိဇာတာတိယုတ်သေးပါတယ်ဟောပုရိဇာတာဟုတ်ပြီနော်ပိစ္ဆာဇာတာတိနံသေးပဲပါတယ်ပိစ္ဆာဇာတာ ပစ္ဆာသာတာပြီးအာသေဝနာဒီဘယ်ထဲပါမလဲ။အော်နန္ဒေပဲပါတဲ့အတွက်ကြောင့်အာသေဝနာ။အာသေဝနာပြီးကမ္မ။ကမ္မဟောဘယ်ထဲပါလဲ။နန္ဒေပဲပါ။စေတနာကိုကောက်ရတဲ့အတွက်နန္ဒေပဲပါ။ကမ္မပြီးဝိပါကဘယ်ထဲပါမလဲ။နန္ဒေပဲပါ။ဝိပါကပြီးရင်ဇာနာ။ဇာနာဟောဘယ်ထဲပဲလဲ။နန္ဒေပဲပါ။ဇာနာပြီးရင် เมฆะกะอ๋อนันเทเวปะสานะเมฆะปี้ตัมปยุตตะกะอ๋อนันเทเวปะตัมปยุตตะหุล่ะตัมปยุตตะปี้วิปยุตตะวิปยุตตะดิเบแท้ปะเอวิปยุตตะดิเอตันปิ๊ดสานะเมฆะตัมวิปากะปี้อหาระอหาระดินันยุตแท้ปะวิปากะปี้รออหาระสานะเมฆะตัมปยุตตะ ဝိပယုတ္တကဝိပယုတ္တဩဝိပယုတ္တဩနံယုတ်ဝိပယုတ္တသည်ဟမ်ဟုတ်ပြီအိန္ဒြိယကြံသေးတယ်အိန္ဒြိယသည်နံယုတ်ဟုတ်ပြီအိန္ဒြိယပြီးအိန္ဒြိယပြီးတော့ဇာနာမေကတံပယုတ္တဝိပယုတ္တဝိပယုတ္တပြီးအဋ္ဌိအဋ္ဌိယဘယ်ထဲပါမလဲနံဘာနံအဋ္ဌိသည် นันโยဟုတ်တာပေါ့အဋ္ဌိသီနံယုတ်ပြီးရင်အဝိကတောနတ္ထိယောနတ္ထိယနံနေပါမယ်ဟုတ်လားနတ္ထိအဋ္ဌိပြီးတော့နတ္ထိနတ္ထိပြီးဝိကတဝိကတောနံနေပဲပါမယ်ဟုတ်တယ်လားပြီးအဝိကတောဩဒါဆိုရင်ပြီးသွားရော24ခုဒါဆိုရေးအတွက်ကြည့်မယ် နံပစ္စည်းပေါင်းဘယ်နှပစ္စည်းလဲရေတွက်ပေးပါဦးနံပစ္စည်းပေါင်းလက်ချိုးပြီးဆိုရင်းနဲ့လက်ချိုးကြည့်သွားနံပစ္စည်းပေါင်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 းန
เออเสนเนี่ยปิสิจมานาเรมาสะเลหลุจ้าไล่ตะโลเวอะล่ะซะเสนเนี่ยปิสิอ๋อบีโยปิสิบะเนปิสิเตปิสิปุริสาตะตะမျိုးเลยဟုတ်ပြီเนาะนันโยปิสิบะเนปิสิလဲလက်ချိုးရင်းနဲ့ဆိုမေဒီပတိပิสิသာဇာတပิสิ ပေါင်းကိုပစ္စည်းပြည့်ညက်နံယုတ်ကနှစ်ပစ္စည်းဘာနဲ့ပါအာရမဏပစ္စည်းဥပနေတရားကျမဒီလိုလေးတမ်းမရေးပဲနဲ့တမင်ဟေတုပစ္စည်းဘယ်ထဲလဲဆိုအဲ့လေးခုတည်းလိုက်ထည့်ကြည့်ဘလောက်မှတ်မိလဲဆိုတာကိုပေါ်တယ်ဟေတုပစ္စည်းဆိုဟိတ်6ပါဟိတ်6ပါဆိုစေတသိက်စေတသိက်ဆိုနံအဲ့လိုလေးလိုက်ထည့်ကြည့်အဲ့ဒါစာရမ်းမှတ်မိသွားတယ်အလုံးပေါင်းလိုက်ရင် 24ဆိုတဲ့အတွက်အကြောင်းတရားတွေထွက်လာခုပြောတာပစ္စည်းဆိုတဲ့အတွက်အကြောင်းတရားများဖြစ်ပါသည်ဟုတ်ပြီနော်အဲ့တော့အကြောင်းတရား24လေးပါးထဲမှာစွမ်းရည်တတ္တိယကိုဘယ်နှမျိုးပဲရှိမလဲ24နဲ့4မျိုးရှိမှာပေါ့ဟေတုပစ္စည်းဝေဘာတ္တိဟေတုတတ္တိပေါ့ကြော်လိုက်တော့မယ်အဝိကတပစ္စည်းဝေအဝိကတတ္တိဒိဋ္ဌိရသွားတယ်အဲ့ဒီဒါနားလည်သွားပြီဆိုရင်ကျမတို့ကတခါဒါကပစ္စည်းပါ ပစ္စည်းပန်းဆိုတာလေးကိုနည်းနည်းလေးကြည့်အောင်เนาะဒီကလေးနည်းနည်းလေးကျမမြင်အောင်เนาะဒါဒါလေးကိုတစ်ဖြတ်ဖြတ်လိုက်တယ်ပေါ့เนาะဒါကြောက်တဲ့မုံလေးအသေးကလေးဝိုက်ဖို့လေးတစ်ခုယူလိုက်တာပေါ့เนาะယူလိုက်တဲ့နေရာမှာဒီဘက်ကပစ္စည်းเนาะဒီဘက်ကပစ္စည်းဒီဘက်မှာနည်းနည်းလေးတူရင်ဦးမယ်မဆက်မှာဆိုလို့ဒီဘက်ကအကျောင်းပစ္စည်တရားဒီဘက်ကအကျိုးပစ္စည်ပန်တရား ပစ္စည်းဆိုရင်အကြောင်းတရားဟဟလာပစ္စည်းပန်ဆိုရင်အကျိုးတရားအဲ့ဒီထဲမှာမှနံပစ္စည်းတွေထဲမှာမှအခုဒီဒါကိုကျမတို့ကနံပါတ်1နံပစ္စည်းဒါကနံပါတ်2ယုတ်ပစ္စည်နံပါတ်3ကနံယုတ်ပစ္စည်နံပါတ်4ကပြည့်ညက်နံယုတ်ပစ္စည်အခုအဲ့ဒီနံပါတ်1နံပစ္စည်မှာမှကျမထပ်ခွဲမယ်ပစ္စည်းတရားကတော့နံပဲ ပစ္စည်းပန်အကျိုးကျေးဇူးပြုတဲ့အခါမှာအကျိုးပစ္စည်းပန်ကလည်နံပဲအဲ့ဒါကိုကျေးဇူးပြုတာဘယ်နံဒီနံပစ္စည်းတွေကဘာလဲဆိုတာတစ်ချက်ရွေးမယ်ပြီးရင်တခါပစ္စည်းတရားကနံပဲပစ္စည်းပန်ကနံယုတ်ကိုကျေးဇူးပြုတာဘယ်ပစ္စည်းလဲဆိုတာရှာယူမယ်တခါပစ္စည်းတရားကလည်နံပဲ အလားပစ္စည်းပန်တရားကတော့ယုတ်ဒါကိုကျေးဇူးပြုတာဘာလဲဆိုတာကျမတို့ရှာတော့ဟုတ်ပြီနော်ဒါဆိုရင်ဆရာမဒေါ်ခင်မြတ်တင်ဓမ္မမိတ်ဆွေမြတ်ကိုဆိုယိုးလေးချလိုက်တဲ့အထဲမှာ6ရာသီဝေဘန်ကန်းဆိုတာလေးပါလာဟုတ်လား6ရာသီလို့ပြောတာရာသီဆိုမိုးရာသီဆောင်းရာသီဒါမျိုးကိုပြောတာမဟုတ်6အုပ်စုလေးဖွဲ့ထားတာနော်ဓမ္မမိတ်ဆွေတို့ကျမတို့စေတသိက်တွေသင်တဲ့အခါမှာစေတသိက်ပေါင်း50နဲ့နှစ်ပ
อากุตละยาติตอบนายาติอภ่นสุบิจมารุติงเกยติกาจอรุบารุจายหละอะละอิญะตะมันยาติหลุบโยยิงสิกอาลุงเนี่ยตื่นๆเจเจเสสะเนี่ยสิตะไตอุสุลิอากุตละยาติหลุบโยยิงอากุตุสิกติผิดอ่องเฉเลมอากุตุสิกตะไตติตอบนายาติหลุบโยยิง ตบนาสิทธิ์ดิสิทธิ์ดิโอติ่นเตกาวมาลงเมตบนาสิทธิ์ดิอะไรหลูเวอะกุ6อย่างดิหลูပြောเรเนียมาปิสิเตยากะปิสิอุปันโอเจซุปิゅเรเนียมาปิสิเตยาดิเลမျိုးปิสิเตยาดิเลမျိုးเรมานันปิสิกะนี่ပြီးတော့ปิสิอุปันโอเจซุปิゅတာ3อย่างดิตွားလိုက်ဟုတ်ပြီเนาะนันปิสิกะปิสิอุปันโอเจซุปิゅเรเนียมาอะจ้องเตยากะเลนัน อโจเตยะก็เลยนั่นอะแล้วอโจนั่นก็อโจนั่นကိုเจซุပြုတာတရားသည်အကြောင်းနန်ကနေအကျိုးနန်ရုပ်ကိုเจซุပြုတာတရားသည်အကြောင်းနန်ကနေအကျိုးယုတ်တရားကိုเจซุပြုတာတရားသည်ဆိုတော့ဒီမှာ3อย่างသည်နန်ပစ္စည်းအုပ်စုသည်3อย่างသည်ထွက်လိမ့်မယ်3อย่างသည်ကဘာလဲဆိုတော့ຫນွေຢາသည်မိုးຢາသည်ສ້າງຢາသည်လို့ຕົ້າຢູ່လို့မຢາဘူးเนาะဒါ3อย่างသည်ထွက်တယ် အဲ့တော့အဲ့ဒီတော့ဒီနံပစ္စည်းပေါင်း12မျိုးဟုတ်ပြီเนาะနံပစ္စည်းပေါင်း12မျိုးမှာ
아장난가 아조난고 제수뷰라 배아리레루수 아도가 우주마루와 소지레야 난 난가니 아장대야가 아조대야 제수뷰바메수로 제수뷰레서 사가롱아 바탄마땡야로메 너 제수뷰레수라디 내채시레 마피테라고 피세양 로인레 제수뷰에 ဖြစ်ပြီးသွားရင်လေတည်တံ့အောင်စောင့်ရှောက်ရင်ဂျေဇုပြုတယ်အတွေ့ဂျေဇုပြုတယ်လောကမှာဒီစကားကိုယူသုံးတာမဖြစ်သေးတာကိုယ်တန်တန်မှာမဖြစ်သေးတာဖြစ်အောင်လုပ်ပေးလိုက်တဲ့သူဒီကိုယ်ဂျေဇုပြုတယ်သူပဲเนาะကိုမှာအတိပညာတွေမရှိသေးဘူးအတိပညာတွေရှိအောင်လုပ်ပေးလိုက်ရင်လေဒါဂျေဇုပြုတယ်เนาะကိုမှာဟလာစီးပွားဥစ္စာတွေမဖြစ်သေးဘူးစီးပွားဥစ္စာတွေဖြစ်အောင်လုပ်ပေးလိုက်ရင်ရော เจซูบิวราเวเนาะก็มาเนเซียไม่ใช่เนเซียเลยใช่อ๋อเนเซียเลยผิดล่ะเจซูบิวยอจิสอะอะเราမျိုးလုတ်ပေးရင်လဲเจซูบิวราပဲစားเสียမရှိလို့စားเสียလေးဖြစ်အောင်ဆောင်ရွက်ပေးလိုက်ရင်လဲเจซูบิวราပဲဆိုစားဝတ်နေရဲ့ကျမ်းမာရေးပိုင်းဆိုင်ရာမရှိသေးတာတွေလုတ်ပေးတာလဲเจซูบิวราဖြစ်တယ်လို့အတိအလိမ်မာတွေဘဝတန်တရားမှာချမ်းချမ်းသာသာလည်နေတွေအဘဝတန်တရားလွတ်တဲ့အထိအတိအလိမ်မာပညာတွေကို တွင်တင်ညွန်ပြပြီးတော့ကျမတို့လက်ဆင့်ကမ်းပေးခဲ့တဲ့ညွန်ပြပေးခဲ့တဲ့ဖော်ထုတ်ပေးခဲ့တဲ့လမ်းညွန်ပေးခဲ့တဲ့ကျမတို့ရဲ့မြတ်စွာဘုရားဒီကျမတို့အပါအဝင်တတ္တဝါအလုံးအတွေဂျေဇုပြုခဲ့လာမပြုခဲ့ဘူးလားကျမတို့တန်တန်မှာမဖြစ်သေးတာတွေဖြစ်အောင်ဂျေဇုပြုတယ်ဖြစ်သွားပြီးတဲ့တရားကိုလည်းတည်တံ့အောင်ဂျေဇုပြုတယ်ဒါကြောင့်ဂျေဇုပြုဆိုတဲ့စကားလုံးနဲ့မျိုးရှိတယ်
easy inatory call Jesus abuse tomorrow ye masu sao le de ma pa de no tomorrow masu sao ga ro loka chang ya ba yu pi ro ye tha da phit de atwe tin chu de ne ne le ta wa de no ta pi ro ye tha de so ro sa me wa phit ya ma ga tin chu pali a dai me phit ya ma phit de atwe tomorrow de ri ga Jesus byu da ne pat tat pi ro phit de a kha ja yin tomorrow ga ba a ni ne phit ya ma le so yin hala ne che phe phit ya me a la patisa tamoba ye a shi ma de ya pa tha pi da no pi si bai sa sa chi ma sa me na 14 ma twei da la pi si ga pi si o pan a Jesus byu di so ya nai byo ke pi ba ba number 1 ma phit te de pi si o pan a jo de ya ri u phit si chi phit pi de pi si o pan a jo de ya ro ko ti dan khai mye ao thau pan chi di ne che phe chi ti dan pi yin le to bwa ao lou da le Jesus byu da chang ai dong a le saung bok klei pe ke de phit si ti se in a tree call le Jesus byu ma mi la ma mi bi no da so yin a chang pi si de ya ga ตุโลเวอโจปิสิยุปันเตยาริวเจซูปิゅเดเนียมาเจซูปิゅเดอจองเตยาเบกะเปียวยิตูอะปิゅลุตาผิดเดอะตเวญะมาตระณีเนตูฮะล่ะตูมาแท้ไปไล่เดอะคาทีสอสะกะลงแท้อ่ะหุล่ะเตคาปิสิยุปันสอราอจองเตยากะอโจเตยาดิโกเจซูปิゅดาโกละขั่นอยู่อะดาผิดเดอะตเวจาละขั่นปုတ်อเนเน อ่าဆိုစကလုံးတော့ဟာဒါကြောင့်ပစ္စည်းကြရင်ဒီပစ္စည်းဥပ္ပံကြရင်အာဆိုတဲ့စကလုံးအာဆိုတဲ့စကလုံးကလက်ခံပုတ်ဂျေဇူးပြုခြင်းကိုလက်ခံယူလိုက်ရတယ်ဟုတ်လားတတဝါတယောက်ကတယောက်ကိုဂျေဇူးပြုရင်ဂျေဇူးပြုတော့ပုတ်ကွာဂျေဇူးရဲ့ပိုင်ရှင်ဖြစ်တဲ့အတွက်ကြောင့်ဂျေဇူးရှင်ဖြစ်သွားတယ်ဂျေဇူးပြုခြင်းကိုခံယူရတဲ့သူဆိုဂျေဇူးခံပေါ့ เนาะเจซูရှင်ကเจซูกันปกโกริโอเจซูปิゅเดอะคามาจมารุคันอยู่เดตุเบกะเล็กขันยาล่ะเล็กไม่ขันยาดาจังเล็กขันบอหอบพี่เนาะดากะหะล่ะปิゅลุตูสรอดีสรเดสละปิゅลุเดกัตตาปุ๊ยเอะอนาคกะบาขอเลยดาวบาขอเลยดีโรบารูบาขอเลยกริยาหึบาขอกัตตากัตตาหุเดเลดี กัตตาบုံมาปาได้ดีดีสรเอาบาขอเลยหึนอกเสร็จนอกเสร็จวิบัตบ่ธรรมเมษวยเมีย subject ဆိုရင်ดีဟုတ်တယ်လားဒီအားကြတော့ လက်ခံ ဘုံ object လို့သွားပြောလို့မြန်လက်ခံอยู่ได้ด้วยจังอ่าဒါကြောင့်အကြောင်းပစ္စည်းတရားကနံအကြောင်းတရားဒါကြောင့်နံသည်အကျိုးတရားကလည်းနံပဲဒါပေမဲ့အကြောင်းရဲ့ကျေးဇူးပြုခြင်းခံရတဲ့ကြောင့်အာဒါကြောင့်
난디 난 아소이 난 비시 방 12 묘래가 바 핏블래서 샘마 도케 냐 띠한 아토 띠 베라이 난가 난오 제수 뷰다 난 에 다리야 네 야옹 리네 따 베진 로 난디 난 아로 뷰이 아짱 비시 12 비시래가 난 비시래가 난 소래 아난다라 할라 Now, nan, so re, anandra. Nan, nan, ti, san, nan, we, ga. Panabisia, chow bisia, tadine, jesu bure, adre. Nan, ga, nan, go, jesu bure, ne ya ma. A chow bisia, le, nan. A chow bisia, le, nan. Jesu bure, jaro. Nan, nan, ti, san, nan, we, ga. 이 초비세야 따디피 제수뷰 이 호텔아 저마루 다디 아난드라로 벼인 시가 세세르데이가 나 세세르데이고 제수뷰레 세제브리미나 요아산 다지나 시가 세세르데이 아나가레 세세르데이 위디세네 벼인 아디다 바윈디 보윙아 살레나 아 보윙아 살레나디 보윙구비세라 아 아웨자디 띵카라 아 디로 봉산 도아들로베 호비노 아짱디야가레 난 조디야가레 난보 바테마조디 두디야조 아서 조니야자인 아디와나 웬라메 에리 아짱네마 시데 세이네 디베가 세이데데이도디 아뚜신도에서인 탄바요다 อาจารย์ชุบี้มาอโจผิดย่อเนติอาจารย์กิงกาตัวมาอโจผิดขึ้นย่อวีเกตอีชุบิเสยตะดิปิเจซุบิเสดีเนียติวีติซินีมาอ๋อมะป่าวล่ะเบบวะอสปริตันเตยะนี่สุติอธิบวะตันเตยะตะช่องลงมาดิโลမျိုးนังงะนังโอเจซุบิราติณคะไปไม่ผิดเตเนียชื่อเตเนียกะอติญญะตะเปียนมาบวะ नौ เดเนียกะนิโรธตมะปะดาวช่องกะดาริอกโลผิดลาไม่ผิดเนียล่ะซอเนียจายิบาวินตวามเลยอาเทวนะซอเนียจายิอาเทวนะไส้เนี่ยไส้ตะไต้เนี่ยปัตตะบีเปียวจีตันปยุตตะไส้แท้มาเวชื่อเดหะล่ะตะไส้แท้มาชื่อเดมากุโตไส้สุไส้ตะไต้30โตเอ้อล่ะดิเอกุบาดะฐานะจะโลชื่อตันปยุตตะเลยวินตวามเลยจันนาริยะอนันตระเยหะล่ะตมันนันตระเยนัตถิเยวิกตะเยอ่ะ อตุตุเวตบอตบอเปล่าล่ะดิริยาล่ะตะคะอจองนันกะอโจนันยุกโกเจซูปิゅดาโลชะไล่เดอะคาจายจมารัวนันปิสีเดกะนันยุกโกเจซูปิゅดาโลเปียวไลหิงกันวิซาเมอีงาปิเสยะตัตติภิ เจซูปิゅเรဖြစ်တဲ့အတွက်နန်းဒီနန်ယုတ်အားဟေကံဝိဇာမေဘယ်နှစ်ပစ္စယအီငါပစ္စယတတ္တိဖြင့်เจซูပြုအီဆိုတဲ့အတွက်အကြောင်းတရားဘက်မှာဟေတုဟေ၆ပါးဆိုရဲနန်းအကျိုးကြလို့ရှင်နန်ယုတ်ပါရမယ်ဘယ်နေရာတွေလဲလို့ပြောရင် เหตุปิเสยอดีหลุโซไลเหตุสวยโลภเหตุผิดนี่โลภเหตุที่เสตไตตูก็นี่เจซุปิมาโลภเสตไตเนี่ยရှင်နေတယ်โลภမှုစိတ်ပြီးရင်โลภမှုစိတ်တစ်ခုတည်းမဟုတ်ဘူးကြံတဲ့စိတ်တစ်တိတ်တွေရောမပါဘူးလားပြီးရင်โลภစိတ်တစ်တိတ်ချဲ့လဲခြင်းကြောင့်ဖြစ်လာတဲ့စိတ်တွေမကောင်အပြုအမှုအပြောဆိုဆိုတဲ့စိတ်တစားယုတ်ကြီးတွေပါလာတယ်ဒါသည် เหตุกามปิสีสุอกุสาธีณีราตหัสสาตากัมมะสุเสดนาดิเสดนาจองมหากุตุสิทธิ์ปี้มหากุตุสิทธิ์ดิมะกาวตะชาต้วยเบเสดนาจีณีเดเสดไต 30 สาธีณีเดสิทธิ์ตะษายุพระยาศิโคจีเนี่ยเสดนาจองพระยาศิโคจีเนี่ยเสดนาจองกุตุสิทธิ์ဖြစ်လာတယ်လို့စိတ်တ္တษายุကြီးတွေရောဖြစ်မလားဟုတ်လားအဲတခါကံမြောက်သွားရင်အဲ့ဒီကံချောင်းဒီဘဝမှာပฏิတန်တွေစိတ်စေတသိက်တွေနဲ့ကံမဇယုတ်တွေဖြစ်တယ်ဆိုတော့နန်သည်နန်ယုတ်အားပဲ
ตบอบาวินอะล่ะกัมมะปิสสีวิปากะจะโลชิยะเลดีกันนี่บ่มุติพี่รอวิเวสสิทธิ์ဖြစ်လာလိမ့်အဲ့ဒီวิเวสสิทธิ์တွေကနန္တရားကုတလဝိဘက်အကုတလဝိဘက်အဲ့ဒီวิเวสสิทธิ์တွေကနေပြီးတော့ဖြစ်စေမှာကြတော့วิเวสစိတ်နဲ့တွဲနေမဲ့စေတသိက်တွေလဲပါလာမယ်ပြီးသူရဲ့အကျိုးတွေဖြစ်လာမယ်ရုပ်တွေပါမယ်ဆိုပရိသန်တွေအချိန်ဆိုရင်ကမ္မစာယု ဟလာဘုဒ္ဓရဲ့အချိန်ကျရင်ဝိဘက်စိတ်တွေမှာအိနေတဲ့အမူအရာကြီးတွေရောပါတယ်ရောမရှိနေဘူးလားဟလာအနေနဲ့ချက်ချက်အိနေတာဘဝင်စိတ်ကြီးလေဘဝင်စိတ်ကြီးဖြစ်နေဘဝင်စိတ်တစိတ်သေးပဲလားစိတ်တစိတ်တွေရောမပါဘူးလားပါတယ်လို့အိနေတဲ့အမူအရာယုတ်ကြီးရောစိတ်တစားယုတ်ကြီးပဲဒါတွေပါမှာပေါ့အိနေတဲ့အချိန်မှာဘာမဖြစ်ဘူးလဲလို့ပြောရင်အိနေတဲ့အချိန်မှာဝိညာဉ်ယုတ်ကလွဲရင်ကျန်တာတွေအက
kuna babo, no? Zani kuna balu bioi, zana bisi lu bioi, we de we sara asha sashi de zan ingari di, a jang bisi. Tune shini maga, sansei. Sansei de bala de lu, tung jang pini me, say de zayo de o ma baula. Era hobe jang, de zi tamaru jiro. Deka, mega bisi so, megi, seneba. Megi seneba ma, tu megi ne tu bo. Mesa megi ne so, tu osu ne tu.ตามมาแม่กินนี่ဆိုလဲတော့ဆုနဲ့ကုတူแม่กินထိုက်တဲ့စိတ်တဲ့တိတ်ပြီးလာရင်သူနဲ့ရှင်နဲ့စိတ်တယ်ပြီးရင်သူနဲ့ပါလာမယ်စိတ်တစားယုတ်တယ်အကုန်ပါတော့မှာပေါ့ဒါကြောင့်နန်းဒီနန်းယုတ်အားဆိုရင်ဟေကံဝိစာမေငါပစ္စယပြီးသွားပြီဒါဆိုရင်နန်းဒီနန်းယုတ်နန်းဒီယုတ်ကိုရှားတော့မယ်ဆိုအခုဒီမှာကြည့်လိုက်6ပစ္စယရဲ့9ပစ္စယရှိနေပြီဆိုစနစ်ရှိရမယ်ဆိုတခုကြံနေတယ်ဘယ်ရလဲအဲပစ္စာသာဒါလေးထည့်ယူမယ်ပေါ့နန္ဒီယုတ်ပိဆိုပြီးတော့ထည့်လိုက်ရင်ကိစ္စပြက်လားမပြက်ဘူးလားဒါကြောင့်နန္ဒီယုတ်ပိဒါပစ္စာသာဒအီတပစ္စယတတိဖြင့်ကျေစုပြုတဲ့ဆိုတော့နံကနံကိုကျေစုပြုတဲ့ပစ္စည်းက6ပစ္စည်းဟလာနံအကြောင်းနံကနေအကျိုးနံယုတ်ကိုကျေစုပြုမှာကြတော့9ပစ္စည်းအကြောင်းနံကအကျိုးယုတ်ကိုကျေစုပြုမှာတပစ္စည်းရဲ့လို့ပေါင်းလိုက်ရင်6 9 10ပေါင်းလိုက်တော့12ပစ္စည်းနံပစ္စည်းပေါင်း12ပစ္စည်းဖြစ်သွားတယ်မှတ်မိမလားဒါကြောင့်ကျမတို့ကကြက်လိုက်တော့နံဒီနံအာအတူကောက်ပဲကြက်လိုက်တယ်နံနံတေတံနဝိက อีชอบิเสยตัตติภิเจสุปิอีนันทีนันยุคอาเฮกันวิสาเมอีงาปิเสยตัตติภิเจสุปิอะรินี่อ่ะนอกตะคู่จ้ะรอนันทียุคอาปิဆိုလို့ရှိရင်အားကကြာရင်ဝိစ္စပေါက်ပြုတ်သွားရင်နန္ဒီယုတ်အာပိဆိုရင်အာရမဏတွေပါတွေဝင်တတ်တဲ့အတွက်ကျမတို့ကတော့ဘယ်လိုဆိုလဲနန္ဒီယုတ်အာကိုမထဲနဲ့ นันทียุบปิดาเป้บ่เออจม้ารัวคลีนี่โหลหม่ําบ่านันเนี่ยอวิสอยิงบ่ลงเลยยุบพี่รอหลุบไปนันทียุบปิดหุล่ะนันยิงบ่ลงเลยยุบพี่รอปิดไปหุล่ะนันทียุบปิดดาสอยิงยะตั้วไปบ่ไม่มีมะล่ะเออเอาลงบเนยาติผิดตั้วไปเลยตองยาติปี้ตั้วไปแกดาสอยิงนอกเตยาติเปียวรอไม่มีพี่เนาะแกนอกเตยาติโหเปียวได้อาคาจ้ารอ จมารุกะยกอปายเปียวတော့ดาเลยอ่ะหล่าไวท์บุ๊กជីជីเนี่ยก็นี่ไวท์บุ๊กเต๊ะๆเล็กๆแฉะซ้วยทุบไล่ได้ปုံซันเล็กอายุอยู่ไล่ป่ะเนาะแกดาဆိုလို့ရှိရင်ยกกูပြောတော့มั้ยยกกูပြောတော့อาจารย์เตยะก็กูด่าจมารุปี้ตั้วไปเนาะดีกิษาปี้ตั้วไปเนาะอะกูดีเนี่ยลาไปเอาပြောတော့มั้ยยกอาจารย์เตยะก็ยก อโจเตยากะบาผิดมะแลหลุเปียวเองนันโกเจซุปิวมั้ยอาจารย์ก็หนีไปတော့อาจารย์ยุคဆိုတော့ยุคก็ปุริสาตะตะคู่ပဲရှိတယ်ยุคปิเสยะตะคู่ပဲရှိတယ်ဟုတ်တယ်လားဒါကြောင့်อาจารย์ยุคเตยากะอโจนันโกเจซุปิวล่ะปุริสาตะอีตะปิเสยะตัตติဖြင့်เจซุปิวอีหลุโซไล่อยู่มั้ยဆိုတော့ยุคเตยาเด้มาดีนันเตยาเด้อะยิง จุผิดနေတဲ့ยุคဆိုတော့ခန္ဓာနဲ့တိုက်ကြည့်ရင်ကျမတို့ရဲ့စကုပ္ပတာဒီမြင်သိစိတ်တဲ့အရင်จุผิดသလိုရူပါယုံတွေကလည်းမြင်သိစိတ်တဲ့အရင်
ဟုတ်တယ်လားဒါကြောင့်စက္ခာယတနံစက္ခဝိညာဏဓာတုယာစက္ခဝိညာဉ်တခုတည်းမှမဟုတ်တာသူနဲ့ရှင်နေတဲ့စေတသိက်ကောမပေါလားဒါကြောင့်နံပါတ်မှာစိတ်ရှိမယ်စေတသိက်တွေရှိလိမ့်မယ်ရုပ်ဖက်ကြလို့ရှိရင်ဟာလားအာယုံရုပ်တွေလည်းပါမယ်ဗလာပြီးရင်ဝတ္ထုရုပ်တွေလည်းပါလိမ့်မယ်ရူပယတနံလို့ဆိုရင်လေ စကုဝိညာဏဓာတုယတန်တမြုတ်တကနေစဓမ္မာနံပုရိဇာဒပစ္စေနပစ္စယောဆိုအဲ့ဒီလိုလေးနားလည်ပဋ္ဌံပစ္စည်းတွေဘာနှုတ်တော့နှုတ်ကနေတောက်လျှောက်ထွက်တော့မှာဟုတ်ပြီလားအဲ့ဒီလိုအထီတော့အရန်ကြီးကျွမ်းတဲ့အထီတော့ကျမတို့ကသင်ဖို့အချိန်မရအောင်ဟုတ်ပြီနော်ဒါပေမဲ့နည်းနည်းလေးတော့တို့ယုံလေးတော့ကျမတို့တို့ပေးခဲ့မယ်အာဒီအထူးပြီးဓမ္မဒန်းဆိုတာဟုတ်လားယိုးယိုးတန်းတဲ့တော့နည်းနည်းလေ
ပေးရပါမလဲဟာလာအ ਨੇ ဆုံးတော့တို့ယုံလေးတို့ရင်တောင်မှ၄၅6ရဲ့10ရဲ့လောက်တော့သွားအောင်ပါပဲဆိုတော့ကျမတို့ပဋ္ဌာန်းနဲ့ပတ်သက်ပြီးတော့ပစ္စယနိဒေသကျမတင်ထားတဲ့အခွေတွေရှိပါတယ်ပြန်ပြီးတော့နားထောင်ယူဟုတ်ပြီနော်ခုတော့ဒါအဘိဓမ္မာအခံပေါ်မူတည်ပြီးတော့ကျမနည်းနည်းလေးပြောပြပေးခွင့်ရလို့ဒါပြောပြနေတာပဲဟုတ်ပြီနော်ဒါကြောင့်ဝိတုယုတ်ဆိုရင်စကုဝိတုလို့ပြောလိုက်ရင်စကုဝိတုဒီဘက်ကစကုဝိတုသည်ဘုသူ့ရဲ့အရင်လဲစကုဝိညာဉ်စိတ်စစ်တသိရတဲ့အရင်ကြိုဖြစ်မှာပေါ့စာလို့ပြောရင်မျက်စိသည်မြင်သိစိတ်ရဲ့အရင်ကြိုဖြစ်မှာမြင်သိစိတ်စစ်တသိတဲ့အရင်ကြိုပဲဆိုစက္ခာရေတဲ့နံစကုဝိညာဏဓာတုယာတန်တမြုတ်တကနင်းစဓမ္မနံဒီစကုပတာရမှာဘာတတိရှိလဲဟာဒီစကုဝိညာဉ်စိတ်စစ်တသိတဲ့ကြိုပြီးတော့ဖြစ်တဲ့ပုရိသာတတ္တိရှိတယ်ဆိုတော့စကုသောတာကာဏဇိန်ဝါကာယတွေဆိုလို့ရသလိုရူပတတ္တကဏရတ္တဖုဒ္ဓဗာတွေလည်းဆိုလို့ရလိမ့်မယ်ဟုတ်ပြီနော်အဲ့ဒါဆိုမှပါအခုတော့မဟုတ်သေးဘူးဒါဒီတရားဒီဆိုတော့ဘယ်နေရာဒီရှိပြီလဲ400ဒီပြီးသွားပြီကဲလွယ်တယ်နော်နောက်တစ်ခုကိုကြည့်ရင်နောက်တစ်ခုကနံယုတ်ကိစ္စကိုပြောတော့မယ်ဟုတ်ပြီနော်နံယုတ်ကိုပြောမယ်ဆိုတော့နံယုတ်ကနံယုတ်တိနံယုတ်အာလို့ကျွန်မတို့ချက်ခဲ့တဲ့အတွက်နံယုတ်တိဟောနံယုတ်အာဆိုတော့နံယုတ်ကနံယုတ်ကိုကျေးဇူးပြုမယ်ဆိုရင်ဒီဟာတွေအကုန်လုံးပဲဖြစ်တော့မှာဖြစ်တဲ့အတွက်ဒီတေညာနိဟာအေA wait a awi e ko pisaya tatthi phi jesu pyu i lo so wa pisi taya ji do le adipati hob bi no pisi taya ji yin adipati lo byo yin nan yauk ba do me da sa da adipati aramana adipati so pisi o ji yin nan yauk pisi o ban ji yin le nan yauk adipati သာသာတာကြည့်ရင်လေနံယုတ်အတူတကွာဖြစ်ပြီးတော့ကျေးဇူးပြုမှာအကြည်မှုဖြစ်ပြီးကျေးဇူးပြုတော့အဓိပတိအကျိုးတရားကြည့်ရင်လေနံယုတ်ဟလာအကြောင်းတရားကြည့်တော့လေနံယုတ်အကျိုးတရားကြည့်ရင်လေနံယုတ်ဆိုအကြောင်းဖြစ်တဲ့နံယုတ်ထဲမှာအဓိပတိတတိပါမယ်သာသာတာတတိပါမယ်အညမညတတိပါမယ်နေတရအဟာရဣန္ဒြိယဝိပယုတ်တအဋ္ဌိအဝိကတပါမယ်ပစ္စည်းဘက်ကကြည့်ရင်လေနံနဲ့ယုတ်ရှာတွေ့လိမ့်မယ်ပစ္စည်းဥပံကြည့်ရင်လည်းနံယုတ်တွေတွေ့မယ်ဆိုတော့ပစ္စည်းတွေကနံယုတ်ရှာတာတွေကတော့ပြောပြီးပြီအဓိပတိဆိုရင်အရမဏအဓိပတိရှိမယ်သဟဇာတာအဓိပတိရှိမယ်အညမညသဟဇာတာဆိုရင်၅မျိုးတည်းကကြည့်ရမယ်အညမညဆို၃မျိုးကြည့်ရမယ်စသည်စသည်ဖြင့်အကျယ်ကျရင်ပုံမြင်လိမ့်မယ်အခုတော့တိတ်မမြင်အောင်ကိစ္စမရှိဘူးဒါပေမဲ့ဒါနံယုတ်ကနေနံယုတ်ကိုကိုပစ်စရာလို့သိရမယ်ဟုတ်ပြီနော်ကဲဒါဆိုရင်ဘယ်နေရာဒီပြီးပြန်ပြီလဲအဲ900ဒီပြီးပြီဆိုနောက်တရာဒီပဲကြံတော့တယ်600ဒီဖြစ်တဲ့အတွက်နောက်ရာဒီကတော့တဲ့ဒီနေရာမှာပညာဏယုတ်အကြောင်းပြောရတော့မယ်ဒီဟာအကြောင်းပြောရတော့မယ်ဆိုတော့ပညာဏယုတ်ကဘာထဲမှာပါမလဲဆိုအကြောင်းထဲမှာပါတော့မယ်ပညာဏယုတ်ဒီတဲ့ယေရှုပြုမဲ့အကျိုးတရားကနံဖြစ်ရမယ်ပညာဏယုတ်ဒီနံအာဟုတ်ပြီနော်နံကိုဘလို့ကျေးဇူးပြုမလဲဆိုပညာဏယုတ်ပစ္စည်းကိုကြည်လိုက်တော့အာရမဏတဲ့အာယုံလေးအာယုံဆိုစိတ်တို့ရဲ့မွေးလျော်ရာမဟုတ်ဘူးလားဒါဆိုရင်စိတ်တို့ရဲ့မွေးလျော်ရာဆိုတော့ဒီဘက်မှာရှိမဲ့ပစ္စည်းဥပံကြည့်ရင်စိတ်စေတသိပ်ပဲပါတော့ဒါဆိုရင်ဥပနိဒ္ဒယကြည့်လဲဒီတိုင်းပဲဖြစ်တဲ့အတွက်ကြောင့်ပညာဏယုတ်နံ
아, 우, 베네비시레. 나비세야, 따디피, 제수비. 아리, 자, 예, 디, 아우. 자마루아, 템소네. 아, 아, 이소, 솔로마가. 비냐, 나요, 나, 아, 우. 나베보. 비냐, 나요, 나, 아, 우. 아, 제가 표현. 비냐, 나요, 디, 나, 아. 아라메나, 우바네이디야. 이, 나비세야, 따디피. 제수, 유, 이로, 소, 인, 야, 비, 보. 다소, 차, 야, 디, 웨, 방, 강, 고. 자마루, 아, 비, 아, 소, 다, 카, 라, 소, 지, 지, 네. 자마루, 지, 마, 세, 야, 레, 메, 시, 우, 디, 사, 레, 피, 라, 비, 소, 로. 자, 마, 미, 세, 로, 아, 아, 루, 메, 야, 예, 사, 우, 지, 바. 아, 루, 세, 세, 야, 지, 보, 노. 아, 루, 야, 예, 자, 마, 네, 두, 두, 소, 지, 메. 야, 레, 두, 아, 라, 소, 메. 미, 야, 레, 두, 가, 하, 라, 미, 냐, 메. 너 미니엔 비로 소매 다 소이 차우야디 소이 난비시마 똥야디 난비시 똥야디가 난가 난고 난가 난요고 난가 요고 소지야 난디 난아 난따라 세소마리 난디 난아 난따라 따만 난따라 아테웨나 담배요자 나치 위계자 이 차비세야 따디피 제수뷰 난디 난요 아 헤두감마 위바가 사나 메가 이 나비세야 따디피 제수뷰 세소니라노 난디 요, 아, 비사사다, 이, 데, 비세야, 따디피, 제수, 뷰, 이. 에라리, 비도안, 니, 동야디오, 아, 도가오, 수, 로미. 난디, 난, 아, 난, 난, 베, 단, 난, 위, 가. 난디, 난, 요, 아, 헤, 간, 위, 사, 메. 난디 욕기 맞지 마네 난디 욕기 더비 오비 나우데야디 소로메 욕가네 제수뷰라 소메 욕디 난아 부레사다 이데비세야 따디피 제수뷰 또래 아도소메 욕디 난부 욕디 난부 好的呢 요디 남부 난디 요기 요디 남부 너마마마네 부비가 마로메 난디 요기 요디 남부 비비 나우데야디 난요 난요 난요디 난요 아 아디베디 타하자다 이냐미냐 네데야 아하라 엔드리야 웨비오다 아티 아위게타 이 고비세야 따디피 제수 아토소메 난요 난 아토바소마베 난요 디레 아리 메테네 난요 난요 아마 솔로 가오나 단젤로로 바로로 난요 난요 디테냐 니, 하, 에, 웨, 에, 아, 위, 구키, 랩디, 보디, 바냐리, 뭐, 알루미오, 뭐, 호텔라. 나요, 나요, 에, 하니바리, 룰루, 야라, 뭐, 호텔로, 저마로, 룰루, 뭐, 가. 게, 비냐, 나요, 다로메, 세소메, 비냐, 나요, 디, 나, 아, 아라메나, 우바, 네데야, 이, 나, 비세야, 따디피, 아도소메, 비냐 나요 나아우 답해 비냐 나요 나아우 난디 나아 난난데다 나위가 난디 나요 아헤간 위사메 난디 요기 요디 난부 비냐 나요 나아우 나요 나요 디데냐 니하 에웨이 아아위 대야오테 하라 마우마우마이메레 도와야레 아카자예 호텔라 또아야래 아카자이 안나오가래 하라 요로 예이데이네 루디야오가 라이라들로로 발로로 아내야오 동야오 라이라 고와디야오 태서인 어비다소
Hola, Nandina, Nandi, Danawiga, Nandina, yo, Ahika, we summit, Nandi, yo, be yo, the Nambu, Binya, Nayo, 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 and ya, Jesu, P. Danya, Niha, is of the Parliament, the Obis of Pieta, Pale, Jamara, Copacho, Puso, Odela, or Jalushi, Oda, O, the Mammy, Sina, Dabe, Ama Sajeno, Duruce, Hala, Ayan Luji, Lango, Obino, or Pau Guedile. ပေါက်ကွဲတန်စင်ဆိုတဲ့အနေနဲ့ဒီတညာသိကောင်းတာဒီတညာနေဟာအိမ်ဝိတ်အာဝီဆိုဘလောက်ကောင်းတာလေရပြီပေါ့နော်သိကြပြီလားအဲရပြီဆိုဟိုဘက်ကိုကူးမယ်ဓမ္မမိတ်ဆွေများ